Kay Lavavi, Lurine Messari to Pumpet Tuachare Sore Disagale go chibi, Niagino yo, Pitela, Chennai de la Sura good Lela Tunte Chiaona, Ke Sale Chao, Kala, Mount Tora Sule to Hasui, Mena Euro, Tuvada, Sakayaipo, Yini Milne ye, by Sandway Social Care, a Chuere Town Lupon there to Kiao Kibare, Nero to let Chayamia Pipi, we Miazon Piao Subiro, Sugar Mammy that dating Lopo, Quagere, Tabimele, Tuna Sole Conliha, Luyu Lemo, Mami Jigo, Upia Kajae, Hohamalopo Down Suro, Hugale, dating Lopi Jure Kajae, Hohamaloya Conla Subi, Six Suzone Zone Kaupo Lide. Tuna Mami Jigo Chibi, Kemo Jigo Kauyuga, Kipaulo Lokabimet, but Kipau Kebabu, Dabimet Ema by Sareka Sapo, Udobaleo. Tana datiness and maybe Julie Pale wine in the Tunaiha, singing in the Ampiane saying Chomolabare Comalitia, Brain Pogade, Bello Genere Comaleria Chine, the low chimata Tunango Nichini Baleo, Hello Nia Amialo Tunai Dware Niare, Chow Nebiro, a Pogari Chow Malero Kumbungo Quane, Chow Nebianebia. Kamalele, Tunango, Tolly, the Bochalube Nimabona, Ngejeno, Kugu, Tolly Chuni, the Alukamale Yani Jabilano, Ke. Sakale Satwaya, Tunangales, every shobe, not sugar mammy, Yamla, Subi, Tapi de Lupo Tuare Chema, Tugu like being each in the Kamaliga Yaulapi, Chaka Jimribe, Mate had a Urhego, let night Nick Hebiare, Bengliga, Tunango Tinebi, Tunangaro Tugu Matibu Pidere, and each Mabe, a tuition in Yaulado, Tunai let dating Lume Mamizine, but Delayabe, a tuition will now go like to our Keare. Aranebe, tuition Lumaidega, by Sam Piamapi and Leco Dido Lopiame Subiro, Pochalare, Twirigo, Chojin Sotolo Sopianegere, Ananebe, Tunaile, Chauchone, Apian Cabi, and I Unido, Kunaka Ken Yoglare, Piro, Comaliga, Tuha mi Quim Mesa, Pidejon, Piobiare, Tunangale, Singing Yarejare, Bari Lai only the Subiro, to go Sigmund and Coma Lelube Tinkere, Pigero, Tunanging Erunga. Tuting a shenway, mi quimaligo, Jibune Padechain, Kagwe Pigelo, mi quimalile, 292 Jesus Sapu Babe Luya Luga Subio, Tunango Shahera Pibare, Dane Comaligale, Hey, John. Chashin, you got head, me my John Subio Lobime, to be quisuanga Comala Kebabu. Alaneve, Muma and you quipons a Pime Subi, a yet de lane down later, and Caniba, baby. Pigelo, mi quipia a count Jima Suro, Scatui Quepia Comasolo. The Cholai body, dear. Alanet take me chabu, be quick pons and Zat get only lakere. Be wimale coot out hard yedri, shame milaro, Mumune, Tuna injury, bombi with coat chodo, who gonna near them bar or be pira diobia. Alane, mi quimale, Lurine, pound be take me chabu, yet out that daughter bavaria. Mesa take her charis ubi, Mesa Simon Canque Tanaga. Tu dware ni area con TV gari chibi, I mean Kobo season piro, mi quima no go like ke jare. Donaile, mi quima lilo, piene, now so type book up to chakere. Any chemabe, beamale. Mesa Simon Canque Tanaga gauze on tioga. Superman ter, bubi mimem pianilo, sapivine, donango puichibi ke lide. Alane, type book up to chalo, lambi mimioni, donane to Mesa regale. Lupi Yodo Yokai, Uke Muamatia Subi, Sefi Sweleda, Neo Kaka Liriba Tobaleo. Dane, mi quimale, Lupos and Piampiami, Mumure, Amida Gagane, Tunai now Lechene Subi, Tu Gauzango, Bari Lane Chabaleo. Gauzan Valley, mi quimago Chuiniro, Sole Samba, Minboba, Sule, Chile, mi quima yet me in the Mechi, Cani Kebarevia. Now ni Yodo, mi quimaga, Tunai si Yaula Piamaleo. Didikara or Tunanga, mi quimago tirebi. A tuitionile Yaulabi, Tunango 19 to lemony name, Power Pialeda. What do dear than Nanja Penyan Nevaleo? Piro, mi quimale, mi qui gonso and Pialeda. A tuitionio, mena Tunaiva, Chow be tropike jare. Mi quimale Tunai no lipi, mi chow pone, from a people to tell shagine, Pilani, Pelado, Tunaile is singing leare. Dane, Mesa Simon Canque Tanago, Gansong Yuan Sulet, Yadu Chizong Gansong di Yaula Pisusiro. Dutia Gansonga, Yichubi Cholera mi quima lego metain tenanja, Lina Piopialebi, Tunina di case sago mianso, kind to a patient bame so be creepy like. And I never Gansong got the boy Janito. Dutia Gansong yet the Bema Teoga.
US မှာဆိုရင်လင်းတို့လူသားနဲ့လူတွေချစ်ကြိုက်တဲ့ဇက်ကားတွေရိုက်နေပြီးဆိုပြီးပြောမိလိုက်တာလူတွေနဲ့ပေါင်းရင်ပေါ်ကားတွေရိုက်ပြီးမိစ္ဆာတွေပါအကုန်ပေါ်ကုန်မှာစိုးတာနဲ့စိတ်ဆိုးပြီးတပည့်မကိုပညာပြလိုက်တာကြောင့်မလေးဖြစ်သွားရှာတယ်တပည့်မလည်းပြောမဲ့ပြောခေါင်းဆောင်ပြန်မပြောတာမဟုတ်ဘူးအခုတော့ပါဝါကုန်ပြီးကြောင်ပေါက်စားတွေဖြစ်သွားရပြီဒါနဲ့ခေါင်းဆောင်ကြီးရွင်ကလည်းဒုတိယခေါင်းဆောင်ကိုတိတ်အားကိုလိုမီရတော့သူကိုယ်တိုင်တိုးတိုင်းကိုသွားတွေ့ခဲ့တယ်ပြီးတော့မိခွေးမကိုဒီအနဲ့ထိုးလိုက်ရင်မင်းကိုပိုက်စားအများကြီးပေးမယ်ဆိုပြီးလောလောဆယ်စီရင်ငွေပေးထားလိုက်တယ်ဒါပြင်ဒီအနဲ့ထိုးပြီးဖမ်းနိုင်ခဲ့ရင်ကပီစုချင်းငွေတွေရှိတယ်ပြောပြန်တော့သူနိုင်လဲအထွေးတွေဝိုင်းနေတာနဲ့မိစ္ဆာခေါင်းဆောင်ကြီးရဲ့စကားကိုလက်ခံခဲ့တယ်ဒါနဲ့ပဲမိခွေးမလည်းတိုးနိုင်ပိုက်ဆန်လိုနေတာတိတော့အလိုက်တတိပလတ်စတစ်နဲ့ဘူးခွန်လိုက်ကောက်ပြီးပိုက်ဆန်စုနေလိုက်တယ်ငယ်ချင်းတွေလည်းဒီလိုချစ်သူမျိုးရရင်လက်မလွတ်ကြနဲ့နော်မြေခွေးမလည်းပလတ်စတစ်နဲ့ဘူးခွန်ကောက်ရတာတွေ့ချင်မကြိုက်တော့တထဲတွေလာတဲ့နေရာမှာဆိုင်ဆိုင်ရဲ့တချင်းနဲ့အလိုတက်ကြငါဒေါ်လာကြီးဆိုပြီးတော့စူပြလိုက်တာတထဲကလည်းဘေကထော်လာကြီးလဲဆိုပြီးငါမျက်စောင်းနဲ့ဆောင်းဆောင်းလေးစိုက်ကြည့်လိုက်တယ်အဲ့ဒီချိန်မှာပဲတိုးနိုင်လဲအမြန်ဝင်လာပြီးမြေခွေးမကိုလိုက်ရှာနေခဲ့တယ်ပြီးတော့အပြင်ကိုဆွဲခေါ်သွားလိုက်တယ်အဲ့ချိန်မှာမစ္စတာဂေါလောင်ကြီးတို့ကာရာအိုကေဆိုင်ကိုရောက်လာပြီမဲ့မြေခွေးမမရှိတော့ပဲလူတွေနဲ့ကဲနေတဲ့မစ္စတာမတယောက်ကိုပညာပေးလိုက်တယ်အဲ့ဒီညမှာပဲမြေခွေးမနဲ့တိုးနိုင်တို့ကလက်ကိုဓာတ်နဲ့လီးပြီးတစ္ဆာကျေစုကလက်ထပ်လိုက်ကြတယ်နောက်နေ့ညမှာသူတို့အတူရှိနေကြတော့မစ္စတာဂေါလောင်ကြီးတို့အဖွဲရောက်လာပြီးဖမ်းဖို့စာလုပ်ကြတယ်အဲ့ဒါနဲ့မြေခွေးမလည်းမြေခွေးပုံစံပြောင်းပြီးတိုးနိုင်ကိုခေါ်ပြီးထွက်ပြေးခဲ့ကြတယ်မိစ္ဆာခေါင်းဆောင်ကြီးတို့အဖွဲ့ကလည်းလွယ်နဲ့အလွတ်မပေးပဲငငယ်ကဖျားပွဲတွေမှာရောင်းတဲ့လီဆာတနက်တွေလိုပဲရောင်းချီတွေနဲ့မြေခွေးမကိုအာမနာတန်လိုက်ပစ်နေကြတယ်နောက်ဆုံးခေါင်းဆောင်ကြီးကသူ့ရဲ့မဟူရာလေးနဲ့ပိချလိုက်တာဒီခွေးမကြောကိုတက်ထိပြီးတောထဲကိုပြုတ်ကျသွားခဲ့တယ်တရုတ်ဆောင်မိစ္ဆာမတယောက်ရောက်လာခဲ့ပြီးသူတို့နှစ်ယောက်ကိုကယ်ပြီးတော့စိတ်ကူပေးလိုက်တယ်မိစ္ဆာခေါင်းဆောင်ကြီးတွေဟာသူတို့အနီးနားမှာရှိနေလို့ဒီပဝင်းကျင်ကနေထွက်ပြေးလို့တိတ်အစင်မပြေတာအကြောင်းမို့လို့တရုတ်ဆောင်မိစ္ဆာမကသူ့ရဲ့တော်လန်ရေးရိုက်ကွင်းစီကိုရုပ်ပြောင်းခေါ်သွားလိုက်တယ်မိစ္ဆာခေါင်းဆောင်တွေလည်းအင်ဂျီတွေပြောင်းပြီးရိုက်ကွင်းထဲကိုတိုးနိုင်တဲ့မြေခွေးမကိုလိုက်ရှာနေခဲ့ကြတယ်နောက်ဆုံးဒီခွေးမနဲ့တိုးနိုင်ထွက်ပြေးဖို့လုပ်တဲ့ချိန်မိစ္ဆာခေါင်းဆောင်ကြီးကတိုးနိုင်ရဲ့အဖေကိုဖမ်းထားပြီးမြေခွေးမကိုစေးထွန်းနဲ့မထိုးဘူးဆိုရင်မင်းရဲ့အဖေကိုမာလခီယာတော့လုပ်ပြမယ်ဆိုပြီးချင်းချောက်လို့မြေခွေးမကတိုးနိုင်စီကအကွတ်တင်းယူပြီးကုဘတာကိုထိုးချလိုက်တယ်အဲ့ဒါနဲ့ပဲမိစ္ဆာခေါင်းဆောင်ကြီးကလည်းမြေခွေးမကိုအလွယ်တကူဖမ်းခေါ်သွားကြတယ်နောက်အချိန်တန်ကြာတော့မိစ္ဆာဒုတိယခေါင်းဆောင်လဲခေါင်းဆောင်ကြီးကိုမချေနဲ့တော့တိုးနိုင်နဲ့ပေါင်းပြီးမြေခွေးမကိုတွားကဲဖို့စီစဉ်ခဲ့ကြတယ်ဒီလိုတွားလို့အစင်မပြေတော့ရုပ်ပြောင်းပေးတဲ့သူစီအကူအညီတောင်းခဲ့ကြတယ်အဲ့ဒါနဲ့ပဲပလာတာရီနေပြီးရုပ်ပြောင်းပေးလိုက်တော့မိစ္ဆာခေါင်းဆောင်ကြီးရုံးနဲ့တပုံစံနဲ့ဖြစ်သွားတယ်ပြီးတာနဲ့အမိုက်ပစ်တဲ့တက်တွေကားစီးပြီးမိစ္ဆာစခန်းကိုတုံးပြရှိနဲ့ရောက်ရှိသွားခဲ့တယ်ဒါနဲ့မိစ္ဆာစခန်းထဲမှာအားလည်းတဲ့အချိန်အေးစေးပေါ်ကာတောင်းရီကြတာကိုတိုးနိုင်ကလည်းမသိပဲဘလိုင်းကြီးအလုံးချိန်ပေါ်ကာတောင်းရလာဆိုပြီးအော်ဆဲတော့သူ့တပည့်တွေလည်းခေါင်းဆောင်ကြီးကပေါ်ကာရိုက်နေလားဆိုပြီးကြောင်မွားခဲ့ကြတယ်ဒါနဲ့တိုးနိုင်လဲခက်တီတီနဲ့အဆောင်ရာရှိမိစ္ဆာခေါင်းဆောင်ကြီးရဲ့ရောက်ဖားကိုထောင်တကားဖွင့်ခိုင်းတော့ဟိုကလည်းဖက်မရဘူးပြောတော့ခေါင်းဝင်တဲ့ဂျပန်လောဝါတစ်ချက်ကျွေးလိုက်တယ်တကားဆောင်ရာရှိလဲသူ့ရောက်ဖားကခမ်းမမရိုက်ဘူးတော့သူလည်းကြောင်သွားခဲ့တယ်အဲ့ဒါနဲ့ပဲတိုးနိုင်လဲဘာလို့ရမှမသိတော့ဒုတိယခေါင်းဆောင်ကအချစ်ကြီးရင်အမျက်ကြီးတယ်ဆိုပြီးမင်းကိုရမ်းချစ်လို့ရိုက်မိသွားတဲ့အကြောင်းရှင်းပြလိုက်တော့အဆောက်အရာရှိလဲခြေနဲ့တွားပြီးမြေခွေးမရှိတဲ့ထောင်တကားကိုဖွင့်ပြီးအထဲဝင်သွားခဲ့ကြတယ်အထဲမှာမိစ္ဆာတွေတော်တော်များများကိုဖမ်းဆီးထားတာသိခဲ့ရတယ်ဒါနဲ့မြေခွေးမခန်းထဲရောက်သွားတော့မြေခွေးမရုပ်ကတော်တော်လေးအုံမင်းနေပြီးတတိတွေမိတ်နေတော့တိုးနိုင်လဲအခန်းထဲမှာနေရာထဲရှိတာမို့ပလာတာနဲ့နဖုံးကိုချော့လက်မှာတစ္ဆာပြူလာတွေနဲ့တော်တော်လေးရှင်းပြပြီးအပြင်ကိုဆွဲခေါ်ခဲ့ရတယ်တိုက်ဆိုင်ဆိုင်မိစ္ဆာခေါင်းဆောင်ကြီးလဲရောက်လာပြီးရုပ်တွေကလည်းတူနေတော့တပည့်တွေလည်းအချက်ရိုက်ခွန်တယ်မိစ္ဆာခေါင်းဆောင်ကြီးကလည်းသူကခေါင်းဆောင်အစ်စ်ဖြစ်ကြောင်းသူ့ရဲ့လင်းတို့တောင်ကြီးကိုထမ်းပြလိုက်တယ်အဲ့ဒီချိန်မှာပဲမြေခွေးမှလည်းစိတ်ဖောက်ပြီးအငြိမ်မနေပဲတိုးနိုင်ရဲ့ပလာတာမျက်နှာကိုရိုက်ချလိုက်လို့ချွတ်ထွက်သွားပြီးတိုးနိုင်ရဲ့ရုပ်အမှန်ပေါ်သွားတယ်ဒါနဲ့မိစ္ဆာခေါင်းဆောင်ကြီးကတိုးနိုင်ကိုရွှေကနေလို့ဖို့ချိန်နေတော့အရင်တော်လန်ရေးရိုက်ကွင်းကနေဖမ်းလာတဲ့လူလေးယောက်ကမြောက်လိုင်ခေါင်းတူပြီးအခန်းထဲကိုရောက်လာခဲ့တယ်သူတို့လည်းလွတ်ပြီးထင်ပြီးပြောနေပေမဲ့သူတို့ထင်တယ်လို့မဟုတ်တော့ကြောက်ပြီးပတ်ပြေးနေတော့
တယောက်ကမိစ္ဆာတွေဖမ်းထားတဲ့အဒီကတခါတော်ကြီးကိုဆွဲချလိုက်တော့မိစ္ဆာတွေအကုန်ထွက်လာကုန်ပါလေရောအခန်းထဲမှာမိစ္ဆာတွေစပြီးတော်လိုင်းလုံးပြန်တော့အာကိုအထင်ကြီးရတဲ့ခေါင်းဆောင်ကြီးကမိစ္ဆာတွေကိုသူ့ရဲ့မဟူရာဒူးလေးနဲ့တရှိရှိလုံနေခဲ့ရတခြားမိစ္ဆာတွေလည်းစိတ်မကောင်းဖြစ်ခဲ့ကြရတယ်ဒါနဲ့ပဲဆက်လက်တိုက်ခိုက်ရင်မိစ္ဆာကြီးကိုအားလုံးကအမွေနှုတ်ပြီးပညာပေးလိုက်တယ်ဒါနဲ့တရင်ထောက်တွေတခြားလူတွေရောက်လာပြီးမိစ္ဆာခေါင်းဆောင်ကြီးကိုဖမ်းဆီးခေါ်ဆောင်သွားကြတယ်နောက်ဆုံးမှာတော့ဒုတိယခေါင်းဆောင်ကြီးကမိစ္ဆာတွေနဲ့လူတွေတရားဝင်ပေါင်းတင်ခွင့်ပြုလိုက်တယ်ဒီခွေးမလေးနဲ့ဒိုးနိုင်တို့လည်းအတူပေါင်းတင်သွားကြပြီးလက်ချောက်ချောင်းနဲ့ခေါင်းသုံးလုံးကလေးတွေမွေးကြမယ်ဆိုပြီးပြောနေခဲ့ကြတယ်မိတ်ဆွေတို့လည်းမိစ္ဆာတွေနဲ့မပေါင်းတိခင်ခေါင်းသုံးလုံးလက်ချောက်ချောင်းလေးတွေလူချင်လားဆိုတာအရင်စဉ်းစားပြီးမှယူကြပါနော်နောက်ထပ်လဲ UN နဲ့တခြားတဲ့သူတွေရှိရင်တင်ပေးပါမယ်မရှိတဲ့ခါကျရင်ဒီလိုစကားကောင်းလေးတွေကိုဝင်ငါပေးတော့မှာမလို့ follow နဲ့ subscribe လေးလုပ်ထားပြီးတခြားသူတွေကိုလည်းအနားယူကြည့်ရှုလို့ရအောင် like and share လုပ်ချင်အဖြစ်ဝေမျှဖို့ရတောင်းဆိုချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးပါ